No, sesang mau siwa mana, tuila. Chole chole, thole thole. Nama betul orang tuila. Betul le? Ni thale, ah, betul lo sih. Yosin mana? Yosin mana chole ni thale, umur tu ati mana ni bulam? Sendirian. Aku ni ane le yam eh, awu ni mule yam eh, yosin mana le tu yam tu sendirian. Sendiri barai, tapi bet di ni ni awu bima ni thale lo yosin mana lo mau. Sesang mau siwa mana? Talau, tetapi gua bener, supaya ada usia untuk kopi mabeh tiri. No, di lida ia usia ini orang tu gua dah le sayau, alam malu ke de. Tu gua tiang le lah, mati tiang le usah mau siwa ima, tahun ni tak wujud lebih jodoh. Usah supaya ada usia talau, tetapi gua bener. Yang sini le lida ia untuk kopi mabeh tiri. Aja mau di lida ia atuh kau deh, mesti luah. No, ini dah cumi ubi dia mesti luah terjalan, mesti luah tetapi gua bener. Jangan salah cendera, jangan jiba deh. No, elah jangan lo di lida yo jodoh. No, mai deh lo, mata leh deh jangan jangan. Okay ba, cendera le, si ni tanah itu masih lo bau. Di ni ma, telau tetapi gua ba, yang si ni deh safari adu sih. Lida ini kau ni telau, yo te lida mana seni baru, payah barai kena. Jangan memang netralin lo khobar eh, sesama siwa itu wajar lo kengi lah ha, tahun ni wajib mesi badi le, macam yang ni biro mac Malaysia ni yang ni biar lara pi bar. Okay, hello, di ni mac, jono permahu tu mimbu le duri sila. Oh, no, permahu tu mimbu le duri no, kena kena mimbu le duri sila. Si deh no, okay, hello. Ayah ni macam jitu di mana, jono aku cuci pilih alam tuan, no. Awam ini tu aku cuci pilih, aku lepas awam ni lah, naik, hodoh. Okay, ayah yang zon ini, no. Ado, di ni mah, jono nak zon pilih apa juga apa je barai, no. Apa juga mah, di ni awam ini tu dia awie, lu sengaja dia duit kori, tiu muri aku tiada, aku lepas awam ni lu mian lah, aku lepas awam ni lu mian, no. Okay, ado, ni selain ini lepas, okay, no. Okay, jono ini uzo masa beba me, jono ini sesa mau siwa ini gua guna lai dia cima, masa pilih tu sih dah, okay ho? Kau ini gua gua lalu ya lah, gua lalu miao no, siwa ini gua masa pilih tu sih mac jono gua lalu ya lah no, sesa mau aku muni apa lau pekau ni bersih, jono gua, tegel gua cisa pilih tu masih uzo, jono di kamera ini gua yola mama ho, okay ho? Elo jono gua dah kah siwa ini masa pilih deh, align pi bar, tapi dua ro, ini sesa mau siwa itu malu. Jono orang laut deh. Tua malu lo tua melayar bu. Dah macam jono orang tetapi gua guna ini cinti ya ni rumah. Oh, tak jauh malu. Kau yang akuin langgu, kau gurai mian mau deh oh. Kau yang bawa gu, kau gurai piang leh ya mau deh oh. Tapi macam piang leh dah, macam piang leh dah, macam itu. Macam piang leh ni ya kalau ni salah kata mau deh oh. Di ni sesa muka ni piang leh bima pi barai. Hello, dah cuci online pi barai. Online bawi. Nanti, no selain ni. Okay. Selain ni apa pi? Okay. Jadi, cuci orang di sasa mau siwa ini dek. Wen lai dia cima. Cuci orang Google mewe. Sasa mau ne patah dek. Jauh yari. Alam cuci orang orang mati. Di sana mati dek tu dia sih lah. Marketing sasa mau siwa ini dek. Lebih dek tu dia pala. Aye no aku muni dek. Pahul dek tu dia sih leh meno. Tapi. Sasa mau siwa ini dek gue lain, ati behau deh ho. Di ni di cinti, jono gue tahu tayin dulu ye, pahu tayin dulu ye, jono gue di ni sasa mau siwa ini kunyi lampia tempia pegi rapi barai. Di mana tayin tu tayin dari bala? Ah, segari amiaji biodas siam lobu. Alaudi amiaji lobi amilu yare. Ho deh ho. Tak tayin tu tayin dari kan ni biro ma usang lampia pegi rapi barai. Eh, jono apa? Lulangkan malay be, tu ni tu zape. Aami jenis soye, aami ni ni tu de, atuh ekor kau ni tu de. Pokok piang ni ni de, pokur dia. Jono lu ku kosong pi tu, lain usang pi de, lain u. Jono wa lain mata ni, aami la ni na, hodeh ho. Jono wa aami ni ni tu de, asyik usang pi ramu. Piang ni biro ma, degi ku ati pi ni, pokok tu dari dua puan ni de tu de, usang pi de lain ku. Asyik ma tua le, nakan ni biro ma, malay busu jono aami mam la.
မအောင်မြင်နိုင်ဘူးဒါတော့ပြည့်ရှင်းပါတယ်အဲ့တော့ကျွန်တော်ကိုကူညီပေးခဲ့တဲ့မဆူလိုင်ဝင်းရဲ့မယူရလင်ကိုကျွန်တော်ကဝမ်ပရောဂျက်မှာကြည့်နေတယ်ဆိုလို့ရှိရင်လည်းပဲဒီနေရာကနေပြီးတော့မှကျေးဇူးတင်ပါတယ်လို့ပြောချင်ပါတယ်အဲ့တော့နောက်ထပ်ပုံလေးတစ်ပုံနော်โอเคဒါကတော့ company ပိုင်ရှင်နှုတ်ဖြစ်ပါတယ်ကျွန်တော်ဟာထိုင်းနိုင်ငံမှာနေစားလက္ခဏာရောတခြားသောအလုပ်ကိုင်တွေကိုလုပ်ကိုင်ခဲ့တာ10နှစ်ရှိတယ်10နှစ်ဆယ်နှစ်အတွက်ကြုံကဘာတွေပြောင်းလဲခဲ့လဲဆိုလို့ရှိရင်အများကြီးပါပဲလုပ်ငန်းရဲ့အတွက်ကြုံတွေလည်းရသလိုအသိပညာဗဟုသုတအတွက်ကြုံတွေလည်းရတယ်ကောင်းတဲ့သူတွေရောမကောင်းတဲ့သူတွေရောအားလုံးတွေ့ရတယ်ဟုတ်တယ်ဟုတ်ပါပဲဒါပေမဲ့ဒီနေ့ကျွန်တော်တွေ့ခဲ့တဲ့သူတွေကဆက်ဆက်မော်စီးပွားရေးလိုမျိုးတွေ့ကြုံခဲ့တဲ့သူတွေတော့မဟုတ်ပါဘူးနော်ကုမ္ပဏီပိုင်ရှင်တွေဟာဆိုရင်ဒီနေ့ဆက်ဆက်မော်ကုမ္ပဏီရဲ့ပစ္စည်းတွေကိုတခြားသောဆိုင်ခွဲတွေမှာတခြားသောနေရာတွေမှာရောင်းလို့မရဘူးလားရပါတယ်ဒါပေမဲ့ဘာလို့ကျွန်တော်တို့ကိုစီးပွားရေးလုပ်ခွင့်ပြန်ပြီးပေးထားတာလဲဟုတ်တယ်ဟုတ်အဲ့တော့ company pension တို့ဒေါက်တာစတူဝီရဲ့ CEO ရဲ့ကျွန်တော်အရင်ကျေးဇူးတင်တယ်ဒီနေ့သူတို့တွေတော့မှပဲရီမန်းချက်တွေပြောင်းလဲပြီးတော့မှဒီနေ့နေစားလကသာအလုပ်လုပ်တဲ့သူတွေအားလုံးကိုကူညီပေးဖို့အတွက်ဆက်ဆက်မော် company ကိုဖွင့်လှစ်ပေးထားတာဖြစ်ပါတယ်ခင်ဗျအဲ့တော့ကျွန်တော်တို့လိုဘဝတူတွေအတွက်တကယ်ကိုကောင်းမွန်တဲ့နေရာတစ်ခုဖြစ်ခဲ့လို့လည်းပဲဒီကုမ္ပဏီပိုင်ရှင်တို့ကိုကျွန်တော်ယုံကြည်ခဲ့တာဖြစ်ပါတယ်ဟုတ်လားအဲ့တော့ယုံကြည်မှုကိုကျွန်တော်တို့ကတန်ဖိုးထားပြီးတော့မှအောင်မြင်မှုကိုကြိုးစားပြီးယူသွားမယ်ဆိုရင်ဒီခေတ်မှာရှိတဲ့သူတွေအားလုံးအောင်မြင်လာနိုင်တာဖြစ်ပါတယ်ခင်ဗျာနော်အဲ့တော့โอเคအဲ့တော့နောက်ထပ်တစ်ပုံနော်တကယ်ကျွန်တော်တို့ကဆက်ဆက်မော်စီဝါရေးကိုလောက်ကင်တဲ့အချိန်မှာဆက်ဆက်မော်နဲ့ပတ်သက်တဲ့အကြောင်းအရာကိုကျွန်တော်တို့သိတင်သိထားရအရာကြီးသိရမယ်နော်ဟုတ်လားဒါကတော့ကျွန်တော်အရင်တော့ကကျွန်တော်ရဲ့ပုံလေးတွေပေါ့နော်ကျွန်တော်ကအမတ်တရားပုံလေးဆိုတော့ဘာကြောင့်ကျွန်တော်ကတင်ထားလဲဆိုတော့တနေ့ကိုလည်းပဲမအောင်မြင်လာနိုင်ဘူးလို့ခံမှန်းလို့မရဘူးဟမ်အောင်မြင်လာတဲ့အချိန်မှာဘဝရဲ့အတွေ့အကြုံတွေဟာနော်တကယ်ကိုပန်းနိုင်ကိုပို့ပေးတဲ့နေရာမှာအထောက်အကူတွေဖြစ်သွားမှာဖြစ်တယ်အဲ့တော့အရင်တော့ပုံလေးတွေကြီးကြီးပါကျွန်တော်အရင်တော့နေခဲ့တာကတော့ကျွန်တော်ကကိုပိုင်စတိုင်ပေါ့ဗျာเนาะအရင်တော့ကျွန်တော်အခုလောက်တော့မချောသေးဘူးပေါ့ဗျာအခုလောက်လည်းပဲမခံသေးဘူးဒါပေမဲ့အခုချိန်မှာချောလဲချောလာတယ်ဝင်ငွေလဲကောင်းလာတယ်ဟဲဒါကတော့ဆက်ဆက်မော်စီးပွားဖြစ်ပါအရင်တော့ဆိုကျွန်တော်ကဘယ်လိုပြောမလဲဆိုငယ်တဲ့အချိန်မှာလေ15 16လောက်ထိကျွန်တော်ကအချီကြီးကိုစိတ်ဝင်စားအောင်ဒါတော့ကြည်လား15 16နဲ့ရည်စားထားဦးတဲ့သူဟောရှိတယ်တဲ့ဖာရမ်းမိုက်တယ်15 16နဲ့အချစ်ကိုရှာတွေးခဲ့မယ်လို့မမျော်လင့်တာဘူးနော်နှလုံးသားလေးကအပြေးဝါကိုနေရာပေးထားတာโอเคအဲ့ဒါကတော့ကျွန်တော်15 16လောက်กว่าပေါ့အဲ့ချိန်မှာရားဘူးတွေပေါက်တာရားဘူးတွေပေါက်တာဟာဂျူဂျူဂျားဂျားတွေရောဟိုနေရာဒီနေရာတော့ရားတာအဲ့မှာကျွန်တော်တဏ္ဍခါးတွေလိမ့်ထားတာဘယ်ရောက်လဲနော်โอเคအဲ့ဒီကနေပြီးတော့မှဒါကကျတော့ကျွန်တော်ထိုင်းနိုင်ငံကိုတက်လာပြီထိုင်းနိုင်ငံကိုတက်လာပြီဒီဘက်ရှင်းဒီဘက်ကလေးကပုံလေးကကျတော့ကျွန်တော်ဒီထိုင်းနိုင်ငံကိုရောက်လာပြီပေါ့နော်အလုပ်တွေလုပ်ခဲ့တဲ့အချိန်မှာအဲ့တော့ဟုတ်ပြီနောက်ထပ် slide တစ်ပုံနော်ဆက်เสียကျွန်တော်ကိုတွေ့ပြီးရင်ခုန်သွားတာပြင်မယ်ဒီမှာ slide နေတော့မလာတော့โอเคအဲ့တော့ဒါကကျတော့ကျွန်တော်ထိုင်းနိုင်ငံမှာပြပေးမယ်ပြပေးမယ်ကျွန်တော်ရဲ့ပုံလေးတွေအရင်ပြပေးမယ်ဘာကြောင့်လဲဆိုတော့ကျွန်တော်ကပြချင်တာတပ်ပုံကိုပြောတာနော်โอเคနော်အဆင်ပြေလားညီလေးနော်အဆင်ပြေနေပုံလေးပြပေးပါဦးဟင်းဟုတ်တယ်ဟိုအရင်တော့ပုံတွေဘာကြောင့်ပြကျွန်တော်အရင်တော့ဒီပေါ်သေးဘူးဒါပေမဲ့ဟိုဒီလောက်တော့ကျွန်တော်နီနီတော့လာတယ်ပေါ့နော်ဒါကိုကျွန်တော်ပြပေးချင်တာအဲ့ဟုတ်ပြီပုံကအဆင်မပြေဘူးနဲ့တွေ့โอเคအဲ့တော့ကျွန်တော်ကဟုတ်ပြီပုံမမြင်ရတာအတောင်းမဟုတ်လူကိုယ်တိုင်မြင်နေရပြီမဟုတ်လားပုံမမြင်ရလည်းပြန်သာပြီလူကိုယ်တိုင်မြင်နေရပြီโอเคအဲ့တော့နောက်ထပ်တစ်ပုံချွေးပေးမယ်ညီလေးနောက်ထပ်တစ်ပုံโอเคဒါကတော့ကျွန်တော်ထိုင်းနိုင်ငံကိုရောက်လာခဲ့ပြီကျွန်တော်လိုမျိုးပဲဟိုလိုက်ပြီးလဲဘူးတဲ့သူတွေရှိလားဘုံကြီးကြောင်ရက်ကွက်တို့ဟိုဘန်မော်စီတို့အဲကျွန်တော်ဒီအချို့ဒီနားလေးမှာပဲနေတယ်ကျွန်တော်ကအာဝက်ပတ်လိုက်ဆိုတာသိလားဝက်ဘလိုက်လေစမဲတန်းဒီဘက်ရှိရနေထွက်လာပြီဆိုဝက်ဘလိုက်ဘုံကြီးကြောင်းလေအဲ့ဒါပဲကြက်ပရားတွေမယုံရင်သွားကြည့်လို့ရတယ်အဲ့မှာကျွန်တော်၃နှစ်ကျော်ကျော်လောက်ကျွန်တော်လောက်ခဲ့တာအဲ့ဝက်စမဲတန်းဆိုတာစမဲတန်းဒီရှိရအခုတော့မဆုလိုင်ဝင်းရကိုပိုင်အေကြီးနဲ့အဲ့မှာ
อีซีซีนี่ไหนนี่พี่เนาะไอ้นี่มาจนเราได้มาเดียนทับบุญนี่ย้ายเข้าไปไปแต่ไอ้นี่มาจนเราลุลุเข้าไปแล้วไอ้นี่เนี่ยพี่เราทับบุญเนาะนั่นทับบุญงาจ้าหรอเอ๊ะจนเราไอ้นี่นู้นเลยจนเราดีปงสันจนเราใจเด็ดแต่จนเราดีนี่อาโก้ยาวลาละเอ๊ะไปจนเราอัลลูโลเดะทับไปไหมจนเราอวิสากรวิเชนเดะทับไปไหมอัลลูกองกองวิจนเราลูเชนเดะทำไมจนเราโน้นอะไรอัลลูเนี่ยจนเราวิ่งนี่เดาวิ่งดีปงสันเนี่ยจนเราวิชิจงวะ ตามมาเรื่อยๆนะจนเอาใจทางก็จนเอากูรู้มิวสไตล์เนี่ยกูรู้มิวรู้กูใจแต่เมื่อจนเอาลงมาเนี่ยลงก็จะรู้ว่าชีจงว่าแต่ละกูบอกว่ากูได้ง่ายยุ่งเฉยเลยแล้วกูชอบอะไรเขาเดียวประตูมายุ่งเฉยมาไปบุกูชอบได้แล้วกูว่าแม่เนี่ยที่สบายชอบอะไรไปแต่บอกว่าด้วยจงไหมไอ้เรากูใจได้แล้วกูเลี้ยงลูกพี่เราเนี่ยตุ้งสุรามิชิว กูไม่ใจได้เลิกกูเลิกมาตาลีกูเย่หวังสาดเสียงบีร่าเขาเดียวไอ้เรากูไม่ใจได้เลิกกูดีบงสันเนี่ยเลิกอะไรแต่แม่อเมริกาเนาะมาหอบเอาเนาะไอ้เราดีมาสุดเลยเนาะจันทร์พยาลีไอ้ยี่โน้ตสุดลูกชิจันทร์ว่าอาชีพอะไรเนาะก็เพียงพอเลยบ่มีมีอยู่เวล่ะลุงเงี้ยสุดนาทีเลยหมดละจันทร์ด้วยจงเงินได้ดูดีอารมณ์อะไรให้ฟอร์ดีว่าเฮ้ยไม่ปัญญาไอ้เดี๋ยวลุงจิลลุงมีอะไรแบบด้วยกันละสุดจันทร์จะตัวแบบจันทร์ก็ฟีกูร่าเลยจะ
ဒါရင်ကြီးကြည့်တယ်နော်ဒီမှာဒါကျွန်တော်ဘောလုံးကန်တယ်ဘောလုံးကန်တာအရန်ဝါသနာပါတယ်ဒါပေမဲ့ဂူတော့မသွင်းနိုင်ဘူးဒါလည်းပဲကျွန်တော်ရဲ့အာနေချက်ပေါ့ဗျာအဲ့တော့ကိုယ်သွင်းကောင်းတဲ့ဒုက္ခကိုတော့မဖြစ်ခဲ့ပါဘူးအဲ့တော့ဒီနေရာလေးမှာကျွန်တော်ဒီပုံလေးကိုပြပေးချင်တာတခါတလေမှာကျွန်တော်တို့ကလူတွေကိုလိုက်တူးလို့မရအောင်ကျွန်တော်ဘုရားမှာကျွန်တော်တို့တူးလို့မရတဲ့အရာတွေအများကြီးရှိတယ်ဒါကထိုင်းလူမျိုးတွေဒါကထိုင်းလူမျိုးတွေဒါကကျွန်တော်မြန်မာလူမျိုးကျွန်တော်သူ့နိုင်ငံမှာဘာလာလို့တာလဲနေစားလာကသာအလုလာလို့တာဟုတ်တယ်ဟုတ်သူတို့နေစားလာကသာအလုံးမလုံးလဲသူတို့မှာကိုပိုင်ကားနဲ့ကိုပိုင်အိမ်နဲ့ရှိတယ်ကျွန်တော်နေစားလာကသာအလုံးမလုံးလို့အားကစားပဲလုပ်နေကျွန်တော်မိသားစုထမင်းကမ်းမှာဒါကြောင့်ကျွန်တော်သူတို့ကိုတူလို့မရအောင်ချစ်တယ်ဒါပေမဲ့လူကိုတော့ချစ်တယ်ဒါပေမဲ့အမြဲတမ်းချစ်လို့တော့မရတော့ဘူးအဲ့ဒီကနေပြီးတော့မှကျွန်တော်ဝါသနာမပါတဲ့အလုတ်ကိုစတင်ပြီးလုံမယ်ဝါသနာပါတာကအောင်မြင်ပြီးတဲ့တနေ့လုံမယ်ဆိုပြီးဆုံးဖြတ်ချက်ချခဲ့တာနော်အဲ့ဒီရကျွန်တော်ကလူတွေကိုကူညီရတာအရင်ကြိုက်တယ်ဒါပေမဲ့ကျွန်တော်မှာပတ်စံမရှိဘူးတရာရှိတယ်တပြာမရှိဘူးပေါ့ဗျာဒါတော့ကျွန်တော်ဘုံကြီးကျောင်းနေမှာတနင်္ဂနွေနေ့တရက်ဆိုလို့ချင်းလိုက်ပြီးချက်ပြုတ်ပေးတာမျိုးတို့ဟိုအလှတန်းမင်္ဂလာဆောင်နေဆိုခုံနေစီပြည့်ဘာညာပေါ့ဗျာအစသဖြစ်ပေါ့ဟုတ်တယ်ဟုတ်လက်ဘူးတဲ့သူရှိတယ်ဟုတ်အဲပရိဒါလှုပ်ရှင်တယ်ဒါပေမဲ့ကျွန်တော်မှာကဝင်ငွေတော့မရှိဘူးအဲ့ဒီလိုနဲ့ကျွန်တော်ကအဲ့ဒီမှာလိုက်လှုပ်ချင်းလိုက်လှုပ်ချင်းလိုက်လှုပ်ချင်းနောက်ပိုင်းမှာအလုတ်ကပြတ်လာတဲ့ခါကျတော့တတိယမကြည်ဘူးတော့ကျွန်တော်ဘာပဲလှုပ်လို့တတိကယူဆိုင်လားတနေ့လုံးအလုံးလုံးနေတာကိုတတိမြင်တယ်ငုတ်ခနဲ့9မိနစ်လောက်ထိုင်တာကိုလည်းပဲတထင်းမြော်တနေ့လုံးလုံးနေတာကိုတထင်းမမြင်ဘူးငုတ်ခနဲ့9မိနစ်လောက်ထိုင်တဲ့ထောက်တထင်းမြင်တယ်ဟုတ်လားကျွန်တော်နှစ်ပေါင်းများစွာသူ့အလုံးမှာဘလောက်ပဲကြိုးစားကြိုးစားခဲ့တနေ့ကနေနေ့တည်းကကျွန်တော်ပရိဒါလုံးလို့ဆိုပြီးတော့မှကျွန်တော်ကိုအလုံးကနေထုတ်လိုက်တယ်အဲ့ဒီမှာကျွန်တော်ဘဝကိုကျွန်တော်စာပြီးသီးလိုက်တယ်ဒီနေ့ငါလုံးနေတဲ့အလုံးဟာငါဘဝကိုပြောင်းလဲပေးနိုင်တဲ့အလုံးမဟုတ်ဘူးဒီနေ့ငါလုံနေတဲ့အလုပ်ဟာငါရဲ့ကိုယ်ပိုင်စီးပွားရေးမဟုတ်ဘူးငါရဲ့ကိုယ်ပိုင်စီးပွားရေးမဟုတ်နေသေးသေးရတော့ငါဟာဒီအခန်းနေဒီဝင်ငွေတွေဒီနေရာမှာငါဟာအမြဲတမ်းမြဲနေမှာမဟုတ်ဘူးဆိုတော့ကိုတီးခဲ့တာဖြစ်တယ်ဒီနေ့မိတ်ဆွေတို့တွေးလို့တက်ပြီလားကုမ္ပဏီကြောင်းပစ္စည်းကြောင်းပြောပြပေးတဲ့အချိန်မှာတွေးလို့တက်ပြီလားဒီနေ့ကျွန်တော်ကိုယ်တိုင်လည်းပဲဒီတိုင်းမှာပဲအဲ့တော့ကုမ္ပဏီကြောင်းပစ္စည်းကြောင်းပြောပြပေးပြီးသွားတဲ့အချိန်မှာလည်းပဲတွေးလို့တက်ရမယ်ဒီနေ့ကိုနေတယ်လင်းအာပိစကားလာပြောတယ်အာပိစကားပြောပြပြီးတဲ့အချိန်မှာဒီနေ့အခွင့်အလမ်းမြင်ပြီးကိုယ့်ရဲ့ဘဝကိုပြောင်းလဲတာမြင်ပြီးကိုယ့်ရဲ့ကြီးမားချက်တွေကိုတွေ့ပြီးဆိုရင်ကိုယ်အစာပြီးဆုံးဖြတ်ချက်ချစူးစမ်းရမှာဟုတ်တယ်ဟုတ်အိမ်ပြန်သွားကြမှာကိုနေတယ်လင်းပြောပြပြီးတာကိုနားထောင်ကျင်လိုက်တာဆိုရင်မရှိတော့ဘူး
မရတော့ဘူးအိမ်ရမှာဆုံးဖြတ်ချက်ချပြီးလုပ်မယ်ဆိုရင်ဒီနေ့လိုခွင့်နှံမျိုးဘယ်တော့မှမရတော့ဘူးဒါဟာကိုဘွားရဲ့ရည်ရွယ်ချက်ကိုချတဲ့နေရာမှာအရင်ရည်ကြီးတယ်အဲ့တော့နောက်ထပ်တစ်ပုံနော်အဲ့တော့အဲ့ဒီလိုမျိုးတွေးပြီးတဲ့ချိန်မှာနေသားလာကသာဘဝနဲ့ဆက်ဆက်မောဆိုတဲ့ဇီဝရေးကိုဝင်ရလောက်ကင်ခဲ့တယ်အဲ့တော့ဒါကတော့ကျွန်တော်ရဲ့တငယ်ချင်းပေါ့နော်ဒီနေ့ဒီချိန်ဒီသူဒီမှာလုံနေသေးတယ်ဒါပေမဲ့ဝင်ငွေတစ်လကို3,900ဒူဒီနေ့ဒီချိန်ဒီပိုင်ဆိုင်နေသေးတယ်တငယ်ချင်းနေအများကြီးရရမှာနော်โอเคအဲ့တော့နောက်ထပ်တစ်ပုံပြန်မြန်မြန်လေးသွားလိုက်မယ်ကျွန်တော်အချိန်အများကြီးမရမှာဆိုတော့အဲ့တော့တော့လုံလုံတဲ့အခါမှာကျွန်တော်ကမကျွမ်းကျင်တဲ့အလုပ်ကိုလည်းပဲလုပ်ရသလိုကျွမ်းကျင်တဲ့အလုပ်ကိုလည်းလုပ်ရတယ်နော်ဒါပေမဲ့ကိုကျွမ်းကျင်မိတဲ့အလုပ်ကတော့ရနေချောင်းဝင်ငွေပဲရတယ်ကိုမကျွမ်းကျင်တဲ့ဝင်ငွေကိုရှာမှသာလင်ကိုကပူပူပြီးတော့မှရလာမှာဟုတ်တယ်ဟုတ်โอเคအဲ့တော့မကျွမ်းကျင်တဲ့အလုပ်ကိုစပြီးလုပ်ဖို့အတွက်ဆုံးဖြတ်ချက်ချခဲ့တာဖြစ်ပါတယ်โอเคနောက်ထပ်တစ်ပုံနော်โอเคဒါကတော့အခုနလီဒန်ကြီးကိုတော်လင်းထွန်းစသက်မော်စီဘွားကြီးမှာကျွန်တော်နဲ့အတူတူပဲဟိုအပေါင်းသင်းလို့ပြောမယ်ဆိုတော့ငယ်မွေးချံပေါ့ဗျာအတူတူကြီးပြင်းလာတာပေါ့ဒါပေမဲ့ तू ကတော့ဒီနေ့ဒီချိန်นี่အဲ့ဒီအရက်ကအဲ့ဒီအရက်ပါပဲကျွန်တော်ကတော့အတူတည်းနည်းနည်းလေးဝါလာတာပေါ့ဒါပေမဲ့ तू ကကျွန်တော်ထက်နှစ်သိန်းတော့ရသွားတယ်အရင်တည်းမှကောင်းတယ်နော်အဲ့တော့ဘဝနေဟာဘယ်လောက်ပဲကြမ်းတမ်းနေပါစေမိတ်ဆွေတို့စ조사ပြီးယူလို့ရတယ်ဟုတ်တယ်ဟုတ်ပါတယ်ပူတာတော့ရှည်လာလို့မရကျွန်တော်ထက်ဝင်ငွေတာကောင်းသားမကျွန်တော်ရက်တော့သူမိပါမဟုတ်ဟုတ်တယ်ဟုတ်โอเคဟောကျွန်တော်ဒါမှန်တိုင်းပြောပြကြိုက်ကြမကြိုက်နဲ့ဟုတ်တယ်လေဟုတ်တယ်နော်โอเคအဲ့တော့ဒါကတော့ကျွန်တော်ကတော့ဆက်ဆက်မစည်းပွားရေးမှာကျွန်တော်စတင်ပြီလေဒီနေ့လုံနေမျိုးပါပဲတရားပြမှုကောင်းတာတရားပြမှုကောင်းတလုံးမှန်လည်းနားမလဲအမှန်တိုင်းပြောပြပေးတာဟုတ်တယ်ဟုတ်လူသစ်တွေဆိုပူဆိုတချို့ဆိုဝါအဲ့လိုမျိုးလူတွေကများတယ်အိမ်ငိုက်တာလေနော်ဒါပေမဲ့ပြန်သွားတဲ့ချိန်မှာလည်းပဲစင်းရတာကတနည်းတစ်ရက်တည်းအိမ်လိုပျောက်သွားလားကျမ်းမာရင်မကောင်းရင်စေးတောင်းရင်ပျောက်သွားမယ်ဟုတ်တယ်ဟုတ်စင်းရတာကမပျောက်ဘူးအဲ့တော့ကိုယ့်ရဲ့စင်းရတွင်းကိုကိုကိုယ်တိုင်ကတူးဖော်ရမှာဖြစ်တယ်အဲ့တော့ဒါကတော့ကျွန်တော်ဆက်သက်မောစီဘွားရေးမှာအလိုင်းနဲ့အတူတူသင်တန်းတွေသွားခဲ့တာဒီနေ့ဆက်သက်မောစီဘွားရေးမှာကျွန်တော်ကပညာသင်ယူတယ်ဆိုတာဟာဒီနေ့မိတ်ဆွေတို့ចောင်းမှာတက်ခဲ့တဲ့ចောင်းပညာရက်ကိုပဲသင်ယူရမယ်လို့မိတ်ဆွေတို့ကိုဘယ်သူတတ်မှတ်ထားလဲမတတ်မှတ်ထားဘူးအောင်မြင်နိုင်တဲ့ပညာရက်ကိုလည်းသင်ယူရမယ်ဟုတ်တယ်ဟုတ်အဲအရင်ရေးကြည့်တယ်ဒါတော့အောင်မြင်နိုင်တဲ့ပညာရက်တွေကျွန်တော်သင်ယူတာပေါ့အဲ့တော့နောက်ထပ်တစ်ပုံနောက်ထပ်တစ်ပုံကကျတော့ကျွန်တော်ဆက်ဆက်မောစီးပွားရေးမှာဒီနေ့ကျွန်တော်ဘဝမှာတစ်ခါမှမတက်ဘူးတဲ့သင်တန်းကိုကျွန်တော်သွားခဲ့တယ်တစ်ခါမှမတဘူးတဲ့တင်တန်းကိုသွားပြီးတဲ့အချိန်မှာဒါကတော့ခန်းပွဲ6လပိုင်း9ရက်10ရက်နေ2ရက်လာမှာဖြစ်ပါတယ်အဲ့ဒီခန်းပွဲကနေပြီးတော့မှကျွန်တော်တက်ပြီးပြန်လာတဲ့အချိန်မှာတလကိုဝင်ငွေနော်1000 2000 3000 900ဒူးနဲ့မြန်မာငွေ330ဝင်းကျင်ကိုရရှိခဲ့တာဖြစ်ပါတယ်တလဆိုတဲ့တော့ဒီမှာ3000ဝင်ငွေကိုရရင်ကောင်းမလားယူမလားမိတ်ဆွေတို့ယူရင်ယူတဲ့နေရာကိုခေါ်သွားပေးတဲ့ခေါင်းဆောင်တွေနောက်ကိုမိတ်ဆွေတို့လိုင်းမသာလင်းဒီလိုမျိုးဝင်ငွေရရှိမှာဖြစ်ပါတယ်ဒါကတော့မကြခင်မှာလာတော့မဲ့ခံပွဲကျွန်တော်အဘူမပြောဘူးမိတ်ဆွေတို့မယုံရင်လိုက်ကြည့်เนาะကိုလက်မှတ်တော့ကိုဝေကြပေါ့เนาะโอเคအဲ့တော့အဲ့ဒီကနေပြီးတော့မှဆက်ဆက်မောစီးပွားရေးကိုဆက်ပြီးစူးစမ်းတယ်ဆက်ပြီးစူးစမ်းရင်စူးစမ်းရင်းနဲ့ပထမဦးဆုံးလာတဲ့ချိန်မှာတယောက်တည်းပဲဟုတ်တယ်ဟုတ်ဒုတိယခေါက်ကနေပြီးတော့မှများလာတယ်တတိယတစ်ခေါက်ကနေများလာတယ်များလာပြီးတော့မှ brown နေဈေးပါးတွေကိုကိုမွေးထုတ်လာပြီးတော့ကျွန်တော်ကိုယ်တိုင်ကလည်းပဲမိမိမကျွမ်းကျင်တဲ့အလုပ်ကိုပို့ပြီးတော့မှမလုပ်ရမလဲဒီဇိုင်းမမတ်လုပ်ခြင်းအဲ့ဒီအလုပ်ကနေပြီးမိတ်ဆွေကိုပြောင်းလဲပေးมาဖြစ်တယ်ကိုမကျွမ်းကျင်တဲ့အလုပ်ကိုဒီဇိုင်းမမတ်လုပ်ခဲ့လို့တလားကို platinum ဆိုတဲ့ရာထူးနဲ့9000ဝင်ငွေကိုရရှိခဲ့တာဖြစ်ပါတယ်စတမစီပွားရေးမှာကောင်းလားကန့်တတ်ထားလားကိုမကျွမ်းကျင်တဲ့အရာကိုလှုပ်ခဲလို့ဒီနေ့ရတာကိုကျွမ်းကျင်တဲ့ဝက်ချီကျုံဝက်ပင်တဲ့ကိုထိုးတဲ့အလုပ်ကိုလှုပ်ခဲရင်ကျွန်တော်တလောက်9000ရရှိခဲ့မှာမဟုတ်ဝက်မွေးပြီးလှုပ်ခဲ့တဲ့သူတွေပါလားတားတင်တဲ့ချိန်ဆိုအရန်ဆိုးတာဟုတ်တယ်ဟုတ်အေးအဲ့လိုမျိုးပဲအဲ့တော့ဒါကတော့ကျွန်တော်ရဲ့ခေါင်းဆောင်နဲ့ကျွန်တော်ယာတူးယူခဲ့တာဖြစ်ပါတယ်အဲ့တော့ဘဝမှာကိုလိုချင်တဲ့အရာတွေရရှိဖို့ဆိုတာဟာကျွန်တော်အခြေခံကနေစပြီးလုပ်ရတယ်တက်လို့ရလား
Miao, tajamu aci kan tajam tempian api dia lalu dia jenawa lalu dia pulu dia. Tahu jenawa ye naibandi bo, naibandi so jenawa luah. Jenawa solusi jo Korea kahari dia matu dia ho, ujuru onzoru nitalino. Ayo mula tada cima gua lebe oh naibandi sura balam. U DJ dia pupi doa mau lansi ali dia ha sura piora labo banyak labo. Hola. Acheng go way you bido ma dulu gazaja rala bo, how deh ho? Ayo mute tui kita. Tapi memang itu mahu bau. Aumian ini tu deh go gombiu bide nai badi piye bade. Cina go orang tayau ke arah so memang itu mata yau nai ulah. Tiada ni memang itu lebay yau lama. Elo ayi nai badi ani piye labi deh cima. Cina lu sasa mau siwa ima dini belurai mau yadu sih memang itu lewe. Ayam ni mah cina lu. Dulu bogo mew, tak kahama matu ibu. Di ne kopi kalaji ma, tu teye tebe se jabe me, tu cete tanye nari do, anggam kahamu sobi do ma, coro neya day ma, lay bilu pi de mesuro. Taja malo mesuro go, piye piye apa je naga, sasa mau siwa ye luda ha, koye mida suite yau te tu ala, amya tu ala. Amya tu ala, di ne mesuro bahama cawsi amlu, bahama cawsi amlu, betul tu ala luda le, lu amya tu ala luda pi lu. Hola, okay. Adikan ini biro ma, now that bo. Adikan ini jodoh lain, jodoh lain. Belas sura yahdu, sih tangan wengi ko, yasih ke lah, biar bare. Time wengi ne, sih tangan ini biro sabi jodoh le, jodoh le cima dini. Aumian ini le gang sound le, aumian ini le mida sura, aumian aji ko jono tuh gaya le. Dini jono lo now ma apa wengi, sasi yari apa wengi. Tercado online kan ini ni le duri le, aumian aji sih le. Di dalam masuk lo sih. Jono midazu je, mian aku nak gombri jang, PC jang, segala pelan jang, biar doa biar turu le, amian aji bapa le, dah belu le, amian ni le turu biar de, jono amian ni le turu ye, naku lima tahun ye, bayar mal le, amian ni ne pukul de, amian adui kor de, kau ne pukul de, usang lainyo biar naku lima tahun, jono lepe amian lah bapa biar de. Tajam mesu itu mampu bane, mesu itu awamian ni dia turu ya kau doa pih ma pih bade, ye ye ini like heba, no? Kau ye buah mana be songta dome, awamian ni tu ne, no? Okay, ari lo ne, cina lo buah mata khama mian si ke bule, mida turu mian aji gula mian si ke le, ari kan ne biro ma, wah si jauh ne dua ne, dilo mian terlalu, tapi ne si ya me dulu, berdua tama thale, hola. Betul mana betamba? Kau betamba lah, kau betamba lah. Hore ho, hari lo nebe buat piang lagi rapi pare. Eh, hari kan nebe sabi jodoh mah, sabaya sura, tetingu sura, wingu gu, yasi ke rapi pare. Cenau bawa, cenau tengah je bawa dini le, amya aji pare. Ero, di ni alima. Awie mu gombiu beran ni ama, cenau piu piu beri naga. Cau mah cenau ha, sitemen ni gear. Tapi cenau ha. Lain tuan loh sih, jono ah, zidi khusar lah, tayar cai dah. Jono ni talan pun nama tu zidi sih de. Zidi khusar lain lebe, caw nau calo tu, jono ya itu lawari mah ye niyo. Tapi jono gombiu pegi le ya sura mesi gayu. Hola, tine sese mau siwa mah telaga tetingu ya gombiu pegi. Hari lo ni jono semia mama suyu gaya biji cai mah. Nyalah bong lede bong. Er jono ya emi. Tara jono ya emi, ero jono ah emi, eri bong ni biar, jono semi mama sudah yuda bong ni, biar ni cima emi ya, sangam ini lau paham apa biar ni, jono ya bong ni uji biro ma, baca jono ya bong ni uji biro ma tu paham apa biar ni le tuin, thailand ni mah tua le, dini tu ye dah. Nizala kata alolo biro ma, kau bayi siwa ini ma, awmi gele tu dia opin itu. Cenau mayu cenau biore. Cenau dia kau ne bawa gu cenau pinai nama. Dia lawai ne alolo itu cenau tap biro ma pinai nama. Tapi cenau mayu cenau tete kakak biore. Biore cuy malay amia amia yang jire. Di ni ayam awak soin Thailand yang Singapore Malaysia utara ni soin, amia ayam amia ni si bu ni ada, hodeh ho. Di ni si el lah ini cina ya bawa aku, cishu ni lu ya bi, hala. Di ni kau yang mida sura ma, kau dia awmi yang temida sura bawa piang le de. Macam tu awak jual apa belu de? Betul ni tuan le?
ကျွန်တော်မေကိုကျွန်တော်ဂရီပေးတယ်ဒီတက်ကောင်းမွန်တဲ့ဘဝကိုကျွန်တော်ထပ်ပြီးပေးနိုင်ရမယ်အမေလိုချင်တဲ့အရာတွေအလုံးကိုဝယ်ပေးနိုင်ဖို့အတွက်တားကောင်းတယောက်ဖြစ်ရမယ်ငငယ်တည်းကနေကျွန်တော်အတွက်ကုံလာတာဟာဖလက်မိုင်မိုးကနေပြီးတော့မှစာဥစာရန်အင်းကြီးဘိုးကစာကျွန်တော်အတွက်သူကုံခဲ့တာဒီနေ့ကျွန်တော်အချိန်ရောက်ပြီဟုတ်လားကျွန်တော်တို့အတွက်ပြန်ပြီးအလုံးလုံးပေးရမယ်ကျွန်တော်ရဲ့အပင်နဲ့မိတို့ကျွန်တော်အလုံးပြန်လုံးပေးရမယ်ကျွန်တော်ဟာပေါ်ပေါ်နေပေါ်ပေါ်စားလမ်းပေါ်မှာပဲသွားပြီးဟိုးရောင်ရောင်ဒီရောင်ရောင်လုပ်နေရမယ့်အချိန်မဟုတ်တော့ဘူးဟုတ်လားအဲ့တော့မိတ်ဆွေတို့အားလုံးကိုပြောပြပေးချင်တာဒီနေ့ဆက်ဆက်မောစီးပွားရေးကိုလှုပ်ချင်လို့မဟုတ်ဘူးလှုပ်သင့်တယ်ထင်လို့လှုပ်ခဲ့တာမိတ်ဆွေတို့ဟုတ်လားအဲ့တော့ဒါကတော့ကျွန်တော်ရဲ့မိသားစုအတွက်ဖြစ်ပါတယ်အဲ့ဒီကနေပြီးတော့မှကျွန်တော်ထိုင်းနိုင်ငံမှာ10နှစ်အလုံးလုပ်ခဲ့တဲ့ပုံနဲ့တစ်နှစ်ကျော်ကျော်နဲ့အခုချိန်ထိပြောင်းလဲခဲ့တဲ့အပုံဖြစ်ပါတယ်ဟုတ်လားအဲ့တော့ဘဝတွေကကျွန်တော်ရဲ့ပုံမှန်ဘဝလို့သတ်မှတ်ထားတဲ့အရာတွေအားလုံးကပြောင်းလဲပြည့်လို့ရတယ်ဒါပေမဲ့ပြောင်းလဲနိုင်တဲ့နေရာတော့ရှိဖို့လိုအပ်ပါတယ်နော်အဲ့ဒီလိုနဲ့ပဲကျွန်တော်စက်ပြီးကြိုးစားလာတဲ့ချိန်မှာကျွန်တော်ရဲ့သမီးလေးတယောက်မွေးတယ်ကျွန်တော်မိကကျွန်တော်အယမ်းရှိတာနော်အဲကိုသွင်းနိုင်ခဲ့ပြီပေါ့နော်ဒီတခါတော့တဲ့သွားတယ်ပေါ့ဗျာဘာရောက်ပြောအညီအဟောက်တွေပါကုန်ပြီလဇေးကျဲသုံးမှရတော့โอเคအဲ့တော့ကျွန်တော်ရဲ့မိသားစုတွေကျွန်တော်အခုနပြောလို့မျိုးကျွန်တော်အမေကကျွန်တော်ကိုအယမ်းချစ်တာဒါပေမဲ့ကျွန်တော်အမေချစ်တဲ့အချစ်ကိုကျွန်တော်သမီးလေးမွေးလာမှကျွန်တော်ကသိတာဘာကြောင့်လဲကျွန်တော်သမီးလေးကိုတော့မှကျွန်တော်က24နှစ်မြင်ကျင်နေဆိုရင်ကျွန်တော်အမေရောကျွန်တော်ကို24နှစ်မမြင်ကျင်ဘူးလားမြင်ကျင်တယ်ဟုတ်လားနေမကောင်းဘူးဆိုရင်အမေကဘာဖြစ်လဲနော်ဆရာဝင်ပြရတာနဲ့ဟိုဟာလှုပ်ဒီဟာလှုပ်ရတာနဲ့ဒီနေ့ကျွန်တော်သမီးလေးကိုကျွန်တော်ဂယုဆိုင်ခဲ့တယ်လို့ကျွန်တော်ရဲ့အမေကိုလည်းကျွန်တော်ပြန်ပြီးဂယုဆိုင်ရအောင်မယ်ဆိုတော့အတွေးဟာဆက်ဆက်မောကနေပြောင်းလဲပေးလိုက်တာဖြစ်ပါတယ်နော်ဘာကြောင့်လဲကျွန်တော်ကိုသူဆောင်းရှောက်ပေးခဲ့တယ်ကျွန်တော်လည်းပဲကျွန်တော်သမီးကိုချစ်တယ်လို့ကျွန်တော်ရဲ့အမေကိုလည်းကျွန်တော်ပြစ်ထားလို့မရအောင်ကျွန်တော်ရဲ့အဖေကိုလည်းပြစ်ထားလို့မရပါဘူးဟုတ်တယ်ဟောအဲ့တော့အဲဒီကနေပြီးစပီးကြိုးစားတဲ့ချိန်မှာမိသားစုနဲ့အတူတူဒီထဲထဲမှာအိမ်ရှင်မတွေပါလာကလေးမေတွေယောက်ျားရပြီးတဲ့သူတွေဒီပုံလေးကိုကျွန်တော်ပြပေးခြင်းတယ်ဒါကတော့ကျွန်တော်ရဲ့မိသားစုနဲ့အတူတူဒီနေ့ဒီချိန်မှာအလဲပတ်တွေလည်းသွားနိုင်တယ်စားတောက်တွေလည်းအများကြီးကြိုက်တဲ့အရာကိုစားနိုင်ခဲ့ကျွန်တော်စီးပွားရေးစလုပ်တဲ့ချိန်မှာကျွန်တော်လက်ထဲမှာတပြားမှမရှိဘူးဘာဝင်ငွေမှလည်းမရှိကိုပိတ်ကလိုက်ကျွန်တော်မိမကိုကျွန်တော်ပြောတယ်စီပွားရေးတစ်ခုတော့တွေးပြီအလုပ်တစ်ခုတော့စပြီးလုပ်မှရမယ်ပြောတဲ့အချိန်မှာ तू ကပေးတယ်ဘာစီပွားရေးလဲဆက်ဆက်မောစီပွားရေးဘယ်လောက်ရမှာလဲကြိုးစားရင်ကြိုးစားသလောက်ရမယ်ဒါပေမဲ့မင်းကိုယ်ကိုယုံကြည်ဖို့တော့လိုတယ်အညာကိုကင်လိုက်တာတစ်ချက်တည်းပဲအဲ့ဒီလိုနဲ့ကျွန်တော်ရဲ့အမျိုးသမီးကကျွန်တော်ကိုသူဝစ်ထားတဲ့လက်ကောက်ကိုစွပ်ပြီးတော့မှကျွန်တော်ကိုအိမ်ဆက်ကလေးပေးဖို့ပေးရတာဖြစ်ပါတယ်။ဟုတ်လား။ဒီနေ့ကျွန်တော်မိမကိုကျွန်တော်တနေ့ကိုတကွင်းဝယ်တလားကိုတကွင်းဝယ်ပေးနိုင်ခဲ့ပြီ။ဟုတ်လား။မိစေတို့အားလုံးကိုမေးကြည့်မယ်။လယ်ဘေးမှာရွှေဝစ်ထွားလို့ဆယ်နှစ်ပြည့်ပွားမလား။ဖြုတ်ကြည့်ကြီးကိုတက်လို့။ဟုတ်လား။ဝိထာမှာဆယ်ခွင်းဝိထာလို့အခွင့်တရားဖြစ်လာမယ်ဆိုရင်ဝိဟုတ်လားတခွင်းဝိထာလို့ဆယ်ခွင်းပွားမယ်ဆိုဝိထာလေဟုတ်လားဒါပေမဲ့ကြီးတက်သွားရင်တော့မိစေတို့ပြန်စင်းပြန်ကုန်ရမှာအဲ့တော့ရွှေဝိတိုင်းငွေဝိတိုင်းမချမ်းသာတော့ဘူးဒီဘက်ခေတ်မှာအကျိုးတဘုံကြီးအဲ့လိုနဲ့ကျွန်တော်ရဲ့မိသားစုကိုကျွန်တော်ကောင်းကောင်းမွန်မွန်ထားနိုင်ခဲ့တယ်အဲ့ဒါကတော့ကျွန်တော်ရဲ့အမျိုးသမီးပေါ့နော်အဲ့တော့တကယ်ဒီနေ့ဒီအချိန်ကြီးလိုပဲမိခင်လိုမျိုးပါပဲเนาะမိခင်လိုမျိုးပါပဲအဲ့တော့ဟိုကျွန်တော်ဆက်ဆက်မောစီးပွားရေးမှာလဲထုံနီးတူစွာပါပဲမိသားစုကိုကောင်းမွန်တဲ့အရာတွေကိုပေးခြင်းတယ်ဆိုရင်ကိုကိုတိုင်းကကောင်းမွန်တဲ့အရာကိုစာပြီးဦးတည်ရတာပဲအဲ့တော့ကျွန်တော်ကကျွန်တော်ရဲ့အမျိုးသမီးကိုလည်းပဲကျွန်တော်ကပေးပေးပန်းပန်းသူများလက်ညှိုးတို့ဟဲ့ဟိုဟာလေးလှုပ်အောင်เนาะဒီဟာလေးလှုပ်အောင်เนาะဟဲ့ဟိုဟာအဲ့ဒီဘွားယူတယ်ကျွန်တော်တဏှာရတယ်ကျွန်တော်ကနေမွေးလာခဲ့လဲကျွန်တော်ရဲ့အမျိုးသမီးကျွန်တော်ရဲ့ကလေးလေးကိုလည်းပဲကျွန်တော်ယန္တနာရတယ်နောက်ထပ်ကျွန်တော်ထပ်ပြီးတနာရတာတခုရှိသေးတယ်ကျွန်တ
Jono the mili ajuai yau lalu. Ni apa ika ba lalu lalu lelu milu cie. Jono the mili siapa jono yang suyen lah. Ayang ange mac jono yang suyen lah. Taro pay dia yau ye. Mida dia apa ya? Macam tu ye tami dah tu ye. Macam tu ye inau ye. Macam tu ye mida tu. Macam tu perlu tambah lagi ramadhi. Hola. Jono the mili cie lalu. Ni apa ni telinga ba lalu de lalu lelu megere cingja lalu cie. Kosan lalu de inbo lalu lalu de satau sain lalu de tu. Jono the mili mianang ye ni mas solo. Di mana saya mau siapa ye go? Mida tu buat jodoh ke? Ada. No, ini loh nasi bi jodoh ke leh cima, lebek kiri gula lebek, lay bi pun aing ker. Ado, jono bawa ma, jono apio siunya tu cinga di cini pi barai. Saya mau siapa ini ma jodoh lagi dah, jono ye mida tu jono kangkang mumu thaja lo. Hola, mesti lo di ne tu mian tu tengah jengkang tu mesti lo tu tengah jengkang pi ni yang mesa mida tu superman pi ni bulu ade. Hola. Tetapi orang tuh ni, tengah jinie, mesuhi boleh kau na, mida azu boleh kau. Tadi orang mesuhi mah piang ni dah. Lumia tu kau yang mahu, kau mida azu dah subah mampi boleh. Hola, kau mah cotoh pira mah, mah cotoh je mesuhi perahu mah mahu do. No, hari lo nasi bi jodoh la rezeki mah. Ero, jono Malaysia ni engkau, jono le Thailand engkau mah, jono di luar mahu mida azu resi resu rau. Malaysia ni engkau, jono tuah pira mah piang bi jinie. Piamijin ni cima, jono Malaysia ni engkau, melayu yang orang tua kita cima, sasa mau mida tu, sasa mau lokai ni dia duri, amia aji sih deh. Tapi me awam ini duro ajan ni deh. Ani cima jono Malaysia ni engkau, mah tua biri cima, jono cipta tanya na tanya duri, alu kaya kaya muiya kaya bahalu mewa pipi agol logo, sasa mau siwa ini, jono akuin lah kau ni tapi ramah cisa biri, ni sendiri tigo, mama kaya ni aguna sahut tigo jono lu alu go papi. Piamido mati, piam pinai ni, pelu lain mo yang dulu sih, masuk lain we. Jadi, jono ye tempoh ni gangsang, sese, pilo sih, jono ye cakap ni piam, maju yang ni tempiam pinai yang ni go jono. Tua piro mah letu juzah lagi dah solusi. Isapan boleh sura jono lu, luye ngaya ni piam ni jono tanai ker. Isapan pai, ngaji piam mah. Eni lo ne, eni isapan pai ka balas we. Brown seba gori go. Naya suruh saya bela apa barai. Jalan gua Malaysia ruang ke tahun na tahun tahun na lirau. Ayo mew bekeh re turu gule be. Luye tahun se ni bangu jono kunyi benai gere. Tariya ro brown seba ku. Hola. Ayo lo ne jono sabi jodah re jodah ne. Jadi sana mau siwa ima. Thai ne kaya ma lepak hiri tuan ne yara gua miela jono mire. Mienya suwe jono sabi jodoh biro ma piane cima turu kurang galai Malaysia nengga ma lebek hiu like kui ya ke rapi barai sasa mau mida suri ne jadi awmi mu atulah selah sura jono piapa nengge re Malaysia nengge ngan turu rau dilo bawa miogu piang le nengge re suwe mesuru ma piang le nengula piang le nengne tajong iya iye cire elo adi elo ne nauta bi sabi biro ma jono di ne ale madan nausu mai pi barai. Ano, taro, anaga mungkin lawan itu aku, anaga pakai lawan itu apa, no? Jono luya lu pelar esok, jono lu mah mui pah pilih tu sih deh, hola? Ani mui pah pilih tu dia jono dini alih pelar. Ano, siapa pipi mimi pici nala? Cina le pipi mimi pici nala, hola? Ano, tinggu dah yuise ya mah pi barai. Ku bahu yuise mle? Diaulah, diaulah. Chandare pipi mimi pichin ne, ho de ho? Chandare pipi mimi pichin yin, chandare jine tatamiri gu lewe meziru, jishu song chao biro ma, anagama panai tapi chama biro yare. Dazo yi jano ha, jano ye tatamiri gu jano mui la gare chay ma lebe jano ha, yimanja cha re, siye jin ha, kuye nao so me, tatamiri gu sa biro ma ma biro bu hei! Ho la? Jono yang tadami tapi ramah jono lumiu nainga jago tua jalan le pasangu jono gu piampu nama wija ini ini bawa gu mabiro, hola, di le jono gu lainga jono yang tadami mesiru bawa ma yuiche le nama ayah ini jire, aku yang lani belau be yuiche lu gonggong, ni lani belau be yuiche lu gonggong, ini nama yuiche ram ma tuan mesiru bual. Zidiu ngapilau juga.
ဟုတ်လားဘာကြောင့်လဲယောက်ျားယူတာဟာဘယ်နှခါယူလို့ရလဲနိုင်ခဏခဏယူလို့ရတယ်ခဏခဏမကောင်းရင်ဘာဖြစ်လဲခဏခဏပြောင်းနေရတာဟုတ်တယ်ဟုတ်အဲ့ဒါပဲအဲ့တော့ဒီနေ့မိတ်ဆွေတို့အားလုံးကိုပြောပြပေးချင်တာကအရင်ဆုံးကိုဘွားကိုကိုတွေးဟုတ်လားဖုန်းထဲမှာဒီနေ့ကိုကစီးပွားရေးလုပ်တဲ့ခါမှာစိတ်ရှည်ရတယ်ဟုတ်တယ်ဟုတ်ကိုစိတ်ရှည်တာဟာဆောက်ဆံမောစီးပွားရေးကိုအောင်မြင်ဖို့အတွက်ဟုတ်လားဒီနေ့မိတ်ဆွေတို့တပြားတစ်ချက်မှမရဘဲကိုဘွားရေးသွားပြီးတော့မှစိတ်ရှည်ပြီးနေဘာရလဲဘာမရတာဘာလို့သွားစိတ်ရှည်တာမတခါစသူကရှော့တောင်းချောလိုက်သေးတယ်မဲအလုပ်နေတဲ့မောနီမဲကိုမိုင်ဘာညာဟုတ်တယ်ဟုတ်အဲ့တော့ဒီနေ့ကျွန်တော်တို့ကဆက်စပ်မောစီးပွားရေးမှာစိတ်ချရင်းနဲ့ကြိုးစားရင်လူတိုင်းအောင်မြင်လာနိုင်တာဖြစ်ပါတယ်အဲ့တော့ဒီနေ့ဒီခန်းမာထဲမှာလည်းပဲအနာဂတ်မှာတတိလောင်းနေဖြစ်ပြီးတော့မှဘဝတစ်ခုလုံးပြောင်းလဲပြီးတော့မှနော်တကယ်ကိုမိကောင်းဖခင်သားသမီးတွေဖြစ်သွားလိမ့်မယ်အဲ့တော့မိကောင်းဖခင်သားသမီးတွေဖြစ်ဖို့ဆိုတာသားသမီးကောင်းတွေဖြစ်ဖို့လိုတယ်ဟုတ်တယ်ဟုတ်အဲ့တော့ဒီနေ့ကိုယ့်ကိုကုလိုမျိုးအခွင့်အလမ်းကိုလာပြီးရှာပြပေးတဲ့ကောင်းဆောင်တွေအားလုံးကိုလည်းကျေးဇူးတင်ပါတယ်အဲ့တော့ဒီနေ့ကျွန်တော်ပြောပြပေးတဲ့အားပေးစကားကိုလည်းနားထောင်ပေးတဲ့အတွက်အရန်နဲ့မှကျေးဇူးတင်ပါတယ်အဲ့တော့ကျွန်တော်အရန်နဲ့မှချီးရတဲ့ MC MC ကိုလည်းကျွန်တော်အစဉ်မြင့်မော်တော့ဖိတ်ခေါ်ရဒီနေ့တော့ဒီလောက်ပါနောက်တစ်ပတ်မှပြန်ဆောင်ကြမယ်โอเคလားဘယ်လိုလဲရင်းနေခုံးလားခုံးတယ်သေးကြတယ်နော်ရွေးချယ်တဲ့နေရာမှန်ကန်သွားတော့ဘာဖြစ်သွားလဲဝါရှိကြုံတဲ့နေရာနေရောဘာဖြစ်သွားလဲအောင်နေတဲ့ဘဝရောက်သွားတာပေါ့ဟုတ်တယ်မဟုတ်လားဒေကြတဲ့မိတ်ဆွေလည်းရွေးချယ်ဖို့မှန်ကန်ဖို့မလိုဘူးလားဒေကြတဲ့ရွေးချယ်တဲ့နေရာမှန်ကန်မယ်ဆိုရင်မိတ်ဆွေတို့လည်းဒေကြတဲ့เนาะအလौဒမဘဝနေပြီးတော့တထေးဘဝကိုရောက်မယ်ဆိုတာယုံကြည်ပါတယ်เนาะအဲဒါကြောင့်မလို့ဝမ်ဟုံနေရာမိတ်ဆွေတွေလည်းเนาะကျေးဇူးတင်ပါတယ်ဆိုတဲ့စာလေးတွေရေးပေးခဲ့ကြမယ်ဒီနေ့เนาะမိတ်ဆွေတို့အပိုင်းเนาะ3ပိုင်းအားပေးစကားနဲ့ဆိုအပိုင်း4ပိုင်းတော့ပြီးသွားပြီเนาะမိတ်ဆွေတို့နေနေကြလားအခွင့်အလမ်းနေပြီဆိုရင်မိတ်ဆွေတို့အဲ့အခွင့်အလမ်းဘာလုံးမှာလဲဘာလုံးပါလဲသိကြလားလူတိုင်းလူတိုင်းကိုအခွင့်အလန်းအခွင့်အရေးတစ်ကြိမ်စီပေးတယ်လူတိုင်းလူတိုင်းကိုပေးတာနော်ဒါပေမဲ့ယူတဲ့လူနဲ့မယူတဲ့လူနဲ့နော်ခွာရှာဝါတဲ့ဘဝဆိုတာကျွန်တော်ကိုယ်တိုင်လည်းဆက်ဆက်မောစီးပွားရေးကိုတွေးရှိခဲ့တယ်ဆုံးနာညဝေပေးတဲ့လီဒါတွေကိုယ်တိုင်ဆက်ဆက်မောစီးပွားရေးအခွင့်အလမ်းတွေးရှိခဲ့တယ်သူတို့ယူလို့ဘဝပြောင်းလဲသွားတာလားမယူလို့ဘဝပြောင်းလဲသွားတာလားအားလုံးတို့ဒီနေ့အခွင့်အလမ်းလာလေလာတဲ့လူသစ်လေးတွေယူပြီးတက်မလာယူပြီးတက်မလာမယူပြီးတက်မလာအဲယူပြီးတက်မယ်ဆိုတော့သိကြတယ်မိတ်ဆွေတို့လည်းအာတကယ်အောင်နေတဲ့ဘဝတွေရှမ်းသာတဲ့ဘဝတွေပိုင်ဆိုင်နိုင်မယ်ဆိုတော့ MC ရေးရေးကြီးတရားရာခိုင်တို့ဒီအာမခံရတယ်တော့အားလုံးတို့မိတ်ဆွေတို့ကျွန်တော်ပြောချင်တာဆုံးနာစင်ပေါ်မှာတက်ရောက်ပြီးတော့ညှဝေသွားတဲ့လီဒါတွေပြင်းပြရရှင်းရှိလားဒီနေရာရှင်းနေအများကြီးမရှိဘူး။နဝမာကရင်တွေ့ကြုံရှိလား?မရှိပါဘူး။ယင်းဒီမြုံနာမှုတွေရောရှိလား?မရှိပါဘူး။မိတ်ဆွေတို့လို့ကျွန်တော်တို့လို့ပဲတာမန်လူတန်းသားတွေဟုတ်ပါတယ်။ဒါပေမဲ့ဘာကြောင့်ဆက်ဆက်မောစီးပွားရေးမှာတလောက်ဝင်းဝေတွေတိမ့်နေရှိရနေလဲသိလား?မရှိပါဘူး။ဘာကြောင့်လဲ?ဘာကြောင့်လဲ?အတွေးခေါ်နော်အတွေးခေါ်ပြောင်းလဲပြီးတော့လောက်ဆောင်တဲ့နေရာတွေပြောင်းလဲသွားလို့ရပါမှာမဟုတ်လား?အားကြောင့်မိတ်ဆွေတို့နေစားအသွေးခေါ်တွေပဲခေါင်းထဲမှာရှိနေမယ်ဆိုရင်သိကြတယ်ကျွန်တော်နေစားလို့ပဲကျွန်တော်လောက်ရမယ်။နောက်လာကြဖို့ကျွန်တော်ခေါင်းထဲမှာနေစားအသွေးခေါ်နဲ့စီးပွားရေးအသွေးခေါ်နဲ့လဲမယ်ဆိုရင်သိကြတယ်နောက်2024မှာမိတ်ဆွေတို့လည်းဒီစင်ပေါ်လူတိုင်းလူတိုင်းရောက်မယ်ဆိုတာကျွန်တော်အာမခံရတယ်။ယုံကြည်တာပုဂ္ဂိုလ်ရော။နော်ယုံကြည်တယ်ဆိုရင်ဆက်ဆံမောစီးပွားရေးမှာအောင်းနေချင်လား?အောင်းနေချင်။အောင်းနေချင်လား?အောင်းနေချင်။အောင်းနေချင်တဲ့လူတွေလက်လေးတွေထောင်ပါဦး။သိကြတယ်လက်မထောင်တဲ့လူကတော့မအောင်းနေချင်လို့နော်အောင်းနေခြင်းနဲ့အောင်းနေခြင်းနဲ့ဆိုလို့ရှိရင်အောင်းနေသွားတဲ့လူတွေဘယ်လိုလုံးခဲ့တယ်ဟုတ်တယ်မလားအောင်းနေသွားတဲ့သူတွေလုံးခဲ့တဲ့အတိုင်းမိတ်ဆွေလိုက်လို့ဘူးမလွယ်ဘူးလားလိုအပ်တယ်အားကြောင့်မို့ကျွန်တော်ဥပမာတစ်ခုပြောပြမယ်မိတ်ဆွေတို့အယူရရောက်ဖျားသွားဖို့မယ်ဖျားသွားဖို့မယ်ဆိုမိတ်ဆွေဒီတိုင်းသွားလို့ရလားမရဘူးလိုကေးရှင်းနဲ့မသွားရဘူးလားမရဘူးအဲ့ဆိုဆက်ဆက်မောစီပွားရေးမှာအောင်းနေဖို့အတွက်ဤစနစ်ကိုအသုံးမချသင့်ဘူးလားမရဘူးဟုတ်တယ်လေဆက်ဆံမောစီပွားရေးမှာတချို့ဒီစာအုပ်လေးကိုအသုံးမပြုတဲ့လူတွေအယူတရားဖျားသွားဖူးခြင်းတယ်ဒီနေ့မရအောင်ဘယ်နေ့မှရောက်မလို့မသိသိကြတယ်တလားလဲကြာရင်ကြာမယ်နှစ်လားလဲကြာရင်ကြာမယ်သုံးလားလဲကြာရင်ကြာမယ်ဟုတ်တယ်မလားဟုတ်ပါဘူးအဲ့ကြောင့်မို့ကျွန်တော်အောင်းနေမှုသွားတဲ့နေရာမှာ
No, Nisani Shibu Lude. No, Nisani Shima, the general, only Mu Yashima, I did it. They are a general, no MC Bawen, community sees they were up with a Bawen. D Nisani Sao Tai, Atong Dugalo, D Nisani Tango, Atong Shagalo, Sasamo, Siwaima, Hulu Wing with it, Taina Shiani Abetibare. I don't know, only Jena. Only Jena Zogen, D Sao Leo, no way are they there, No, and the other way, now my saying Pilu Yare. Pajong, Sawa Kainale. These are also a general. No, Nidia got out here, Blue Timo, Mazula, we go die. No, do go die, a shaker, Nisane, Sao Lady Tibare. No, a shaker, Jaja, Nisane, a dialo sound hare, ya lady, oh, Mazuru, Luegu, also we all. No, a Lida ego, shyly go die. A payman can be your Tobiara. These are all Tao, Tobo, the middle, Luegula. Luegu, Haramara. Adiga, Sayashiame. No, Sauto over the Sayamishiola. Shiama, Peter Lucia, Titema, Sari, Sura, Shiama. These are the other Messula when Annie did a do he call you? No, ye be Tarabate. Animal, Sauto Tobos and Medusa, Odeo, Sayoteo, Alla Satio, Niaji Lure. No, my God, no, Dorore. The Amasia, Maya, you are with you, same home, Messina. Adam made it look. Now he set the coup. We may so you may do a shit on it at the Tama Payola. Nayang are there winching in at Lao, but shit the Yamato Madonna. Then Adam Low made it look. Only Jenna, Nisa Wadiga, young question as Roger, Denisane Sao Leo, a don't you are now my saying baby law, well, Yavare. Okay, but Adam Low, Dine, now a person, then Sunday at the New England in the season at all, Dine may be so wabi, Dine. Lila, no, a colonial medal, a mia, pencil, we do, you, we do, Jordan, Losson, Vamazo, Nahana Sale. Neither why young Domeluli, Lele Dama. Neither why young Domeluli. And Nahana Sang, I'm not such a Coco, Shanta Melo, young Gileluli, Lele Dama. Eh? Niaive. Whether Shanta was on a genome, Mineno. Mimala? Tamayo, Tayo, Taleco, Jio. John Yawen, I'm a promotion sinner. No, okay, take a shanta body, only name is Yongi Bare, Rajamro, Tine, Siniado, Timmy, Medim, Episo Wabi, Wahonia, Mesuide, Nangan Didi, my Gini, Mesuide, no, only shanta boa with Yashibio, Nizan Laga boa, Yonkanamido, no, and Nagama, only shanta body, Pine Sign name Adro, MC Colu Jolia, Sudan Pile Barakania, Siniado, Timmy, and Piso Wabi.